Lang du dødeligt! Ja, yeah, der er mad i! Lang du dødeligt! Ja, yeah, der er mad i! Lad dog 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 ไอ้เมลออะอานาชินอานาไปตะโกะละกะอิตุกะยืนเสร็จไปละโหยละโอ้ยโมตะโคกะยินตะโคกะละกันกันมาละมังทุมมาละอ้าวอิตุไปเนี่ยอานาโมตะโคกะตะโคละดิมาโหยละไอ้ตะโคกะบาลอมาละมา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 ละไอ้
သကူအစိုးရရဲ့တတိယပြည်တော်ရင်အာဏာရှင်စစ်ဆေးရစကားကိုနားထောင်စရာလိုသလားမလိုပါဘူးဗျာလိုပါဘူးလို့စီဒီယာမှာဝန်ထမ်းများပါဝင်တော့မှန်မလားမှားလားမှန်ပါဗျာဘုရားထောက်ကြတာတော့ဒီဒီဘုရားထောက်ကြတာဗျာတကယ်ကိုလာစားဘသူကပေးဒီဘုရားပေးတာတကယ်ကိုလာစားဘသူကပေးဒီဘုရားပေးတာဆိုရင်စီဒီယာလုံးနေတဲ့ဝန်ထမ်းတွေလုံးရဲ့ပြည်သူကထောက်ကြလားထောက်ကြပါလေဗျာသူကစီဒီယာကိုထောက်ကြပါလေဗျာစီဒီယာမှာပါဝင်နေတဲ့ဝန်ထမ်းတွေကိုထောက်ကြပါလေဗျာဘောကဘောကတော့မင်းတို့ဟိုရှေ့ကနေဟိုဝင်ဖိတယ်တော့နော်ကျော်စိုးရဟမ်ဒီမှာဒီမှာဆိုဘောကနာဘောကတော့နဲ့ရန်လိုက်တော့ဘောကောင်းနဲ့ရန်လိုက်တော့ကတ်ထားလိုက်တော့နော်ကောင်းတော့ဟုတ်တယ်ရတယ်ကိုကျွန်တော်လည်းရှင်းရတယ်ညောင်ရှင်းနေတာကလေးနော်ဟုတ်ပြီဟုတ်ပြီဟုတ်ပြီမင်းတို့ကတ်မယ်ရောကတ်မယ်တော့ဆရာမင်းနေ CMD ဆိုတာဆရာဘာသာတွေအားကြီးပါလားပါတယ်ပါတော့နားမလာရပါဘူးနားမလာရပါဘူးကျွန်တော်တို့ဟိုကမြောင်းတော်ကနေစတဲ့တဲ့မန္တလေးတန်ခတ်တမကတပိတ်စစ်ကြောင်းကြီးအမြဲမဆိုးရင်တိုင်နာရနေပြီးတော့ကျွန်တော်တို့ဘောပြောင်းဝဲလေးလုပ်ပြီးတော့ကျွန်တော်တို့အခုဆက်လက်ပြီးတော့35လမ်းဘက်ကိုဆက်လက်ထွက်ကောမှာဖြစ်ပါတယ်မဆိုးရင်တိုင်စစ်မဆိုးရင်တိုင်ရှိကနေပြီးတော့ကျွန်တော်တို့တန်ခတ်တမကတပိတ်စစ်ကြောင်းဟာပရိဒါအတင်းညဝင်းရံရဲ့အရှင်းတော့ဝင်းရံပြီးတော့ကျမကြီးစောင်းချောင်းမှုလေးတွေနဲ့ပရိဒါညူမောင်တော်မများရဲ့လဲဝိုင်းဝင်းပြီးတော့ညပါရမီတရက်တက်လို့ကိစ္စရာဒီဒီကိစ္စရာတို့ဒီဇီဝပါလာတို့ကနေပြီးတော့အကုန်လုံးဝင်းရံပြီးတော့ကျွန်တော်တို့ညီငယ်လေးတွေတော့မင်းမင်းကလဲကျွန်တော်ဖုန်းကိုယူပြီးမတက်နေမေးကျော်စိုးကျော်ကြီးဖြစ်ပါတယ်ကျော်ကြီးနဲ့ဖိုးကွာကျောင်းရဖို့ကွာကျောင်းရပြောကြောဆီကနေဆိုင်ကလမ်းရှင်းပေးရင်းနဲ့ကျွန်တော်တို့ကျောကျော်တန်လေးတွေကိုတိုင်ပင်ရင်းနဲ့ကျွန်တော်ညီငယ်လေးတွေဆရာတော်များတွေရဲ့လမ်းကိုဖြောင်းဖြောင်းသွားနိုင်အောင်လမ်းကြောင်းရှင်းပေးနေပါတယ်ညနိုင်မင်းလို့ခေါ်ပါတယ်ကျွန်တော်ညီလေးပါဆရာပြေပြောကြောပါဆရာပြေပြောကြောညနေဆီကနေဆိုင်ကလေးဝင်လာနည်းနည်းရှင်းပေးပါအာကြော်ကြီးဖြစ်ပါတယ်။ဟောတော့ဖိုးခွားပါဖိုးခွားပါ။ဖိုးခွားကြော်ကြီး။ဟောကြီးဟောကြီး
ကျွန်တော်မိတ်ဆွေတွေကိုကြည့်စေချင်လို့ကျွန်တော်တော့ live လေးလွှင့်ပေးနေရခြင်းဖြစ်ပါတယ်လမ်းကြောင်းချင်း live လွှင့်ရပါတယ်ဒီလာဟဲ့ဒီလာဟဲ့ကျွန်တော်မစိုးရင်တိုက်ကနေပြီးတော့ကျွန်တော်တို့တန်ကသမကတပိတ်စကြောင်းဟာ35နံပါတ်ကိုဆက်လက်ခြေထက်လာပါပြီမစိုးရင်တိုက်ဘက်ကနေပြီးတော့ကျွန်တော်တန်ကသမကတပိတ်စကြောင်းဟာ35နံပါတ်ကိုခြေထက်လို့လာခဲ့ပါပြီကျွေးကြော်သာအစုံနဲ့အာနာချင်းအစိုးရကိုဖြုတ်ချဖို့ပြည်သူအာဏာကိုပြည်သူလက်ထဲပြန်ဆက်အနှင်းပေးဖို့အတွက်ကိုကျွေးကြော်တန်နေနဲ့အတူတူတန်ခတ်တပကတပိတ်စစ်ကြောင်းမှာဖြင့်မစိုးရင်တိုက်ဟောင်းကနေပြီးတော့35လက်မကိုဆက်လက်လို့ခြေတက်လို့လာခဲ့ပါပြီကျွန်တော်ညီငယ်လေးတွေဖြစ်တဲ့ဖိုးကွာကျော်ကြီးရန်ကြီးတို့ကောင်းလို့ကနေပြီးတော့ကျွေးကြော်တန်နေနဲ့တူဆရာတော်တွေကိုဝင်းရံကတို့ဝင်းရံကကျွန်တော်တို့ဆက်လက်ခြေတက်လာပါပြီကလေးတို့တော့ဘာလို့လဲတော့ကြောက်ကြရဲလက်မရှိတဲ့ရက်ွက်ထဲမှာရှိတဲ့မိဘပြည်သူများကလည်းမုံတိုင်ရဲ့မုံရေးတိုင်ရဲ့အချိုးတိုင်ရဲ့အချိုးရည်များလို့လည်းကုသိုလ်ယူလူတန်းနေကြပါတယ်အာနာရှင်စနစ်ပြည်သူလူတွေကလူယူသွားတဲ့အာနာကိုပြန်ရဖို့အတွက်တန်ခတ်တမကတပိတ်စစ်ကြောင်းကြီးရပဲ35လောက်ခြေတက်လို့လာပါပြီအဲ့ဘာနောက်ကလူရောကြီးလိုက်ပါဗျာအဲ့လိုမျိုးပါဒီလိုကန်လို့လိုက်မယ်မင်းကဘယ်ကန်နေတော့ပြလိုက်တာမင်းကောင်းနေပါလားမင်းကောင်းနေမှာမလုပ်တော့တော့ဟာဖေးတင်းနေရတာဖားလို့ပဲအဲ့တော့ဖေးတင်းနေတာအပေါင်းနေရခုဘယ်နေရာပါလဲမင်းပြလိုက်ကြအားကြီးပဲအားကြီးတော့တော့ထားတယ်ဟုတ်ကဲ့အဲ့ဒီတော့ဒါတော့ကျွန်တော်ပြည်သူတွေကနေပြောပြည်သူတွေကဆရာတော်ဘုရားတွေကိုကျော်တော်တွေလက်ခုပ်ဩဝါဒလေးတွေပြန်ပါလေတိုင်ငယ်လေးတွေနေနေတော့တိုင်ငယ်လေးတွေလို့ပြောဝါနေဝါနေနေနေဝါပြေနေနေနေဝါပြေဆရာတော်လမ်းကြည့်အောင်လို့နေနေနေဝါပြေဟဲ့ဝါပြေတော့ပါဟောတောင်းတယ်လေရိုက်တာအတင်းဘောင်းဆောင်ကလည်းအရှင်းနောက်ကနေပြီးတော့ကြားမိုင်စောင်းဆောင်မှုလေးတွေနဲ့ဆရာတော်များတွေကိုဝင်းရံပြီးတော့ကြားမိုင်စောင်းဆောင်အေးမင်းကမင်းမတော်ဘယ်လိုလဲဆိုင်ကြီးထားရလားဆိုင်ကြီးထားရလားဆိုင်ကြီးထားရလားဆိုင်မကနဲ့ဆိုင်မကနဲ့ဆိုင်ကြီးထားရလားဆိုင်မကနဲ့ဟမ်ဒီမှာလည်းကျွန်တော်တို့ပြိုင်တဲ့အနေအဖွဲ့တွေဘောင်းတုံနဲ့အနောက်မှာလဲဆရာတော်ရဖျားရဲ့အနောက်မှာလဲပြိုင်တဲ့မင်းကောင်အဖွဲ့နဲ့အတူကိုတင့်ပြိုင်တဲ့မင်းကောင်အဖွဲ့တို့နဲ့အတူအဖွဲ့ကြီးရဲ့အများကြီးနဲ့နောက်ကစစ်ကြောင်းရဲ့နောက်မှာကျမတွေဆောင်ကြဖို့အတွက်အကုန်လုံးဝင်းရံပြီးတော့လိုက်လံဝင်းရံထားပါတယ်ဆရာတော်ဖျားရဲ့မန္တလေးစံကသမကသပိတ်စစ်ကြောင်းကြီးက35လမ်းမထွင်တိုက်ဘက်ကနေပြီးတော့35လမ်းအထက်ကိုပြန်တက်လာပါပြီမြောင်းတိုင်းဘက်ကိုထားနေထွက်ခါတာတော့မြောင်းတိုင်းကထားနေထွက်ခါတာပါချက်မြဒုက္ခမနီစလပရိဒမင်းကောင်ဇူဝပါလမြတ်ပါရမီအဲ့ဒီကအကုန်လုံးပေါ့နော်ပရိဒအတင်းကားတွေအကုန်လုံးကလည်းဝင်းရံပြီးတော့ကျွန်တော်တို့ဆရာတော်ဘုရားတွေကိုရှင်းတော့ညက်ကဝင်းရံပြီးတော့ကျမ်းမာရေးစောင့်ကြမှုလေးတွေကိုလည်းလိုက်လုပ်ပေးနေပါတယ်ပြည်သူတွေလည်းတည်းကနေပြီးတော့ပြည်သူတွေရဲ့သဏ္ဍာန်မှာပဲလူယူသွားတဲ့ပြည်သူသဏ္ဍာန်တွေကိုပြန်လည်ပြီးတော့တောင်းဆိုနေခြင်းဖြစ်ပါတယ်ချက်ချင်းလို့ချက်ချင်းလို့ချက်ချင်းလို့
ကောင်းတဲ့ပြင်ပတ်သူညီနေလေးတွေကလည်းဆရာတော်တွေဘုရားတွေဝိုးကြီးကနေပြီးတော့ခက်ခဲမရှိကျောက်လမ်းလေးတွေလျှောက်လို့ပြင်ပြအောင်လို့ညောင်ညီလေးကျော်ဤလင်းခတ်ဘုကွာရန်တိုင်းမင်းတို့ကလည်းဆရာတော်တွေအတွက်လမ်းပြောင်းအောင်ရှောက်လို့ရအောင်ဆရာနေပြီးတော့ လမ်းလေးတွေရှင်းပြီးတော့လက်တွဲညီညီနဲ့လက်လေးတွေချိန်ကကျတော်ဘုရားတွေကိုဝင်းရနေပါတယ်။ဝင်းရနေ။ဝင်းရနေ။ကျွန်တော်ညီလေးတွေလည်းဆရာတော်ဘုရားတွေအတွက်ဝင်းရနေပါတယ်အဲ့ဒီကနေပြီးတော့ကျွန်တော်ညီလေးရန်တိုင်းမင်းမှာဒါကျွန်တော်ညီလေးယူနဲ့ကပို့ကွာကျွန်တော်လင်းခတ်ပါရန်မင်းမှာဒါတော့ကြော်ကြီးပါကြော်ကြီးပါဒါကျွန်တော်တွေဘုရားတွေဝင်းရလာပါပြီ။ငါးတော်ရှိကိုပြန်ရောက်လို့လာပါပြီ
ီကနေပြီးတော့မတရားသိမ်းယူပြီးတော့ယူကြပါတယ်ဆရာနာရှင်ရဲ့ဒီလူရဲ့ဒီရဲ့အနာဟုဆရာတော်ဘုရားမနဲ့ဒီရဲ့ဒီရဲ့ဟော့ဟော့အဲ့တော့ဆရာတော်ဗျာမနဲ့ညာရှင်ပြည်သူများကနေပြီးတော့ကျောင်းရှင်မှာလည်းကျိုးစုံနေရလမ်းနေနဲ့ကျိုးစုံနေရတာအမေမြင်တဲ့တိုင်းမှာပဲတပိတ်ရှိကျောင်းတစ်ခုကတိုက်နေပါတယ်ဆင်းမှာလည်းတပိတ်ရှိကျောင်းကတစ်ခုကနေပါများတော်ရှင်မှာဝင်းရံပြီးတော့လမ်းနေမြောက်ကကျွေးကြော်တန်နေနဲ့သူစီတက်လို့လာပြီးတော့ညတော်တိုက်ကြီးကနေပြီးတော့ဆက်လက်ဆောင်ဆိုင်နေကြပါတယ်တဖွဲ့ကလည်းဆရာတော်တွေကလည်းမသွေးတိုက်ဘက်ကနေပြီးတော့ညတော်ဘက်ကိုကျွန်တော်တို့စတင်စီတက်လာပါပြီဒါကျွန်တော်တို့မန္တလေးမြို့ရဲ့လုံးက၅လမ်းညတော်တိုက်မသွေးတိုက်ဘက်ကနေကိုယ်လာပြီးညတော်တိုက်ကြီးကိုရောက်ရှိလို့လာတော့ပါပဲရှင်းပါလေညတော်တိုက်ရှင်းပါလေတပိတ်စကြောင်းနေနဲ့ပြည်သူများဝင်းရံကအလံလေးနဲ့ကိုစီနဲ့ပြည်သူရှိရနေတည်ယူထားတဲ့အာဏာကိုပြည်သူလက်ထက်ရအောင်တောင်းဆိုနေကြပါလေမသိသေးဘူးပြည်သူလက်ထက်ယူထားတဲ့မတရားယူထားတဲ့အာဏာကိုပြည်သူတွေလက်ထက်ကိုပြန်ရအောင်ကျွေးကြော်တန်နေတဲ့အတူဆရာတော်ဘုရားတွေကိုပြည်သူတွေနဲ့တကွအရှိရနေပေါ်လေအပွဲစည်းကြီးရနေအလံလေးမြောက်ကကျွန်တော်တို့ဆရာတော်တွေကိုကျိုးဆိုရင်ပြည်သူ့ပြည်သူ့ရဲ့အားလုံးပြည်သူလက်ထက်ရောက်ဖို့ဆရာတော်တွေဟိုဝင်းရံနေကြပါလေဟ
啊，明朝些都要了吧？你今天都明朝些都要吧？你。就要了吧，你。那我们那边。高不来，高不来的，高往的，高往的，你要好嘛，我们都，高往的，你要好嘛，我们都高不来的。要明早的嘛，要不起吧？比，喏，下头的明天的，大家好，大家好，嘛，平板嘞？哎，今天嘛是，现在都新版嘞，不来的，啊，电棒动嘞，啊，老板嘛嘞，不来的，电棒动啊，下头的因为这嘛双双人嘞，文员都，比如的啊嘞，这是啊文员的啊，文员他嘛嘞，比如的啊，那我们俩队伍过来对，比如的他有要不？今天肯定要讲，那当然了，好的好的。你刚才说了，刚才我们说了。印度的啊，那印度的他有边疆部队，西亚罗的西亚罗的西亚罗的。哦，跟哪里吧？跟哪里吧？西亚罗边，第二号马路跟哪里吧？哎，明天来嘛呗，跟哪路？从咱俺那边到西马路北高吧呗，啊？从咱俺那边到西马路。谁安那路？阿路丢下去哪里没？你阿路没米了吗？路边那围了米啊嘛，在那边的米啊，你起码是个白马哩。我老车我经常养多呀。地主白了拉萨，地主惨了困了回来，记得吗？地主倒没跑过来，经常这样搞的。好嘛，那边。也记得嘛，别的嘛，巴拉的对。现在嘛，也记得前年的五万多，我拿了个 CDM， 没拿的，我们没。我也买的，我给那个货人干嘛了？我买的货巴拉嘛了。我也买的，我给那个货人干嘛了？
ိုင်းတဲ့ပုံကိုယ်တွေကိုပြည်သူကရွေးချယ်ပေးလိုက်တာဟုတ်လားမဟုတ်ပါဘူးခင်ဗျာပြည်သူအာဏာကိုသူတို့ကိုအံ့တာမဟုတ်ပါဘူးခင်ဗျာပြည်သူအာဏာကိုသူတို့ကိုအံ့တာမဟုတ်ပါဘူးခင်ဗျာအဲဒါနဲ့ခိုးထားတာလုထားတာတခိုးပဲတဲပါဗျာဟုတ်ဒီတခိုးကိုမောင်းချောင်းရမှာဘယ်သူတော်ဝင်ပြည်သူတော်ဝင်ပါဗျာပြည်သူတော်ဝင်ပြည်သူတော်ဝင်ပါဗျာဘယ်သူတော်ဝင်ပြည်သူတော်ဝင်တောင်းမလို့2020ရွေးကောက်ပွဲရတဲ့အကောင့်တွေပေါ်ရေးဒေါ်ရေးဒေါ်ရေး2020ရွေးကောက်တဲ့အကောင့်တွေပေါ်ရေးဒေါ်ရေးဒေါ်ရေးဒေါ်ရေးမောင်ဒိုင်းကလေးရောက်ရေးဒိုင်းမီရောက်ရေးဒိုင်းကလေးရောက်ရေးဒိုင်းမီရောက်ရေးအကောင့်တော့လဲနေအောင်မြင်းဆောင်မကြံပါမရမှာအဲ့တော့စီဒီယာအလုံးမလားရေးပြည့်ဆိုတော့ပညာရှင်တွေအများကြီးပြောတယ်ပြည်သူလူလူလည်းပြီးတယ်ဒါကြောင့်မလို့စီဒီယာပါဝင်ပြီးတော့ဒီတခိုးခိုင်းတာမလို့လားအပြစ်ရှိတယ်လားမရှိပါဘူးကစီဒီယံမှာပေါဝင်ပြီးတော့တာဝန်မထမ်းဆောင်ဘူးတာဝန်မထမ်းပဲနေတဲ့ဝန်ထမ်းကိုပြည်သူတွေကမုန်းသလားမုန်းပါဘူးပြည်သူတွေကမုန်းသလားမုန်းပါဘူးပြည်သူတွေကမုန်းသလားမုန်းပါဘူးစီဒီယံမှာပေါဝင်တဲ့ဝန်ထမ်းတွေကိုပြည်သူကချစ်သလားချစ်ပါတယ်စီဒီယံမှာပေါဝင်တဲ့ဝန်ထမ်းတွေကိုပြည်သူကချစ်သလားချစ်ပါတယ်အဲဆိုရင်တိုင်းပြည်လုံးမှာရှိတဲ့ဝန်ထမ်းတွေစီဒီယံမှာပေါဝင်ပေးပါပေါဝင်ပေးပါဒီလိုလာလာပေးတာပါဗျာဒီလိုလာတာကိုယူမှာစီဒီအမ်မှာပါဝင်ကြပါပါပါနိုင်ငံရေးကျင်းလာလို့လူပေးရေးဟောရေးဟောရေးနိုင်ငံရေးကျင်းလာလို့လူပေးရေးဟောရေးဟောရေးဟေးတို့ဒီသူတွေကြီးရဲ့လားဖွင့်ကြီးရဲ့ဟေးကြီးရဲ့ဟေးတို့ဒီသူတွေကြီးရဲ့လားဖွင့်ကြီးရဲ့ဟေးကြီးရဲ့ရတော့ဗျာဗျာရဲ့ဒီကြောင်ဒီနေ့ကပရိဒတ်ဒီနေ့ကနော်ပရိဒတ်မင်းအောင်ဘွဲတို့မြတ်ပါရမီတို့ပရိဒတ်အခိုင်အီတို့ဒါကြတော့ထရာတော်တွေရဲ့နောက်ကောကျေရောနေဝင်းရနဲ့ပရိဒတ်ဒီနေ့နဲ့ပြည်သူတွေနဲ့ကျွန်တော်များတော်လိုက်ခြင်းမှာဆန်းခွဲပါပြီလို့ကျွန်တော်ဒန်းထွားခွဲပါပြီဆန်းခွဲပြီးတော့ကျွန်တော်မျိုးရဲလမ်းရောက်ထပ်ပါမယ်ဝင်းရတဲ့ပါဦးဘယ်မှာငါအကုန်လုံးပြေးနေတာဒါတော့ကျွန်တော်တို့မြောက်တိုင်းကတရားတော်တွေရဲ့နိုင်ငံကတပိတ်စီကြောင့်ဟိုအချင်းနောက်ဝင်းရံနဲ့ပရိဒတ်အတင်းဖွဲ့တွေဖြစ်ပါတယ်။ကောပြည်သူတွေရဲ့ဝင်းရံတို့ပရိဒတ်တင်းနေရလဲကျွန်တော်တို့အကုန်လုံးပေါ့နော်
ပြိုင်တာတင်းရတယ်တရားပြိုင်ရကျမကြီးအတွက်အကုန်လုံးဝင်ရထားပါတယ်ဟဲ့ဝင်ရအောင်ဟိုရှယ်တဲ့ဟာဘီလူတွေရတယ်ဝင်ရပြီးတော့ကျွန်တော်တို့ဒီတန်ခါတပိတ်စီကျောင်းတန်ခါဓမ္မကတန်ခါဓမ္မကတပိတ်စီကျောင်းကညတော်ဝင်ထားထွက်ပြီးညတော်မှာပဲခန်းခွဲပါပြီနောက်တွေတော့တင်ပြမှာရေးလမ်းချင်းမိမယ်အေးလမ်းချင်းမိမယ်အေးရေးမိချင်းမိကြီးလေးတဲ့တော့ပြင်ပါလားအာနာဟုတ်
ြင်းကျွန်တော်တို့လမ်းပေါ်ထွက်ရမှာပဲပြည်သူတွေအာဏာကိုပြည်သူတွေတည်းကိုမရောမရှင်းကျွန်တော်တို့လမ်းပေါ်ထွက်ရမယ်ဆိုတဲ့ပြည်အကြောင်းမုံနေဝေးနေလို့ကလည်းမုံနေကုလို့ယူရမုံနေဝေးရင်းနေမှုတွေဝေးပါဗျာနော်ဘလောက်ကြည့်ရကောင်းရတယ်အာနာကျင်တို့ကမင်းတို့မြင်နှမ်းกว่าရအောင်မင်းတို့နားကိတော့မင်းတို့ဘယ်လိုလုပ်သွားလဲမြင်နေတော့ဒီကမင်းတို့ပြည်သူတွေကမင်းတို့ဘက်မှာမကြည့်ဘူးဟာအဲအောင်တွေကအာနာကျင်တို့ရောက်ပြောနေရတော့နော်ဒီမျိုးနေနေဒီမှာတိုင်းတပီလုံးအမှန်တရားကလုံးအကုန်လုံးလမ်းပေါ်ကုန်တော့ကုန်တာမင်းတို့ကောင်တွေအာဏာယူနေလို့ဒီနေ့ကရော့ကုန်ကြီးလမ်းပေါ်ကိုမင်းတို့နားနေတာအဲ့ဒါမင်းတို့မိသားစုတမိသားစုကောင်းတာရဲ့အတွက်မင်းတို့အဲ့ဒါမျိုးတောက်ထိုးတွေကအဲ့ဒါကျွန်တော်ရဲ့များတော်စီကြောင်းတန်ခတ်တမကတပိတ်စီကြောင်းများတော်နေထပ်တဲ့စီကြောင်းပါကျွန်တော်ဒီမှာထန်းခွဲပြီးပြည့်ရတဲ့အတွက်ကျွန်တော်တို့ရဲ့လိုက်လို့မှုစီတင်လေးကိုခဏရန်နိုင်ပြီးတော့ကျွန်တော်မျိုးလေးကိုထပ်ပတ်ပါအောင်မယ်ဝယ်နှမ်းမှာမလို့ဝင်းရမ်းမှုဝယ်နှမ်းမှာပါဟုတ်လို့ပါဟုတ်ကူညီပြီးလုပ်ပေးရမယ်ဆိုတော့ကျွန်တော်နောက်ထပ်လက်ပြီးတော့ဝင်းရမ်းမှာတော့ကျွန်တော်ရ